ဒီမော့ဆိုအနောက်ဘက်ခြံလူပူကျေးရမှာဒီကနေ့မြို့နယ်လုံးကျွတ်တပိတ်ပြုတ်လုပ်ခဲ့ပြီးခုချိန်ထိမြို့နယ်လုံးကျွတ်တပိတ်ကိုငင်းချန်းစွာအရှိန်မပြတ်လှောက်ဆောင်နေတာဖြစ်ပါတယ်။နေရက်တစ်ချိန်ပြုတ်လုပ်တဲ့မြို့နယ်လုံးကျွတ်တပိတ်ကိုလူအင်အား1000ချီပါဝင်ခဲ့ပြီးယနေ့ချိန်ထိဖြုတ်ခွင်းခံရတာမရှိသေးပါဘူး။ဒီမော့ဆိုတပိတ်ကော်မတီကလည်းစီဒီအန်ဝတ်ထန်ရီကိုဖိအားပေးတ
ကျွန်တော်တော့လာတိတိချင်းပေးပြီးပါပြီအခုချိန်ထိတော့ကနှစ်ဖက်ခွာတော့စီဒီအိုင်မလုပ်တော့ဆိုတော့ကျွန်တော်ကကျွန်တော်လူထုရဲ့ဘောထားကိုစက်ကျင်တဲ့အတွက်ကျွန်တော်တို့လည်းလုံးစားရှိတာကျွန်တော်တို့ဒီနေ့ဒီချန်စာပြီးကျွန်တော်စီစဉ်လုံးလုံးမယ်ဆိုတော့ကျွန်တော်ဖတ်ပြီးတော့ပြောချင်တယ်မြို့နယ်လောက်ကျွတ်တပိတ်ကိုမတူညီတဲ့နေရာတွေမှာပြစ်လုံးနေတာဖြစ်ပြီး ဒီကနေ့မှာဒီမော့ဆိုပေါ်လောက်အက္ကစားသမားများတပိတ်စီကြောက်ဆိုပြီးထပ်မပါဝင်လာပါတယ်။ဖရူဆိုမြို့နယ်နဲ့လွိုက်ကိုမြို့နယ်တွေမှာတော့စစ်ကောင်စီရဲ့ဖြိုခွဲမှုတွေကြောင့်ရက်ကတ်တွေပျောက်ကြားတပိတ်ကိုဆက်လက်ပြုလုပ်ခဲ့ကြပါတယ်။